တမီးတမီးရှာလားရှာလာပေါ့တမီးလေးတမီးလေးရလေးဒီကြောင်ကပွဲမှာလည်းစူးအများကြီးရအောင်သိတာကဲမီးနောက်ကြောင်ပါရောအော်ချစ်တဲ့ရိုက်ဖို့ကင်မာပါလားဟုတ်ချိတ်ဝိုက်ကိုနေပါဘုန်းကြီးရှောဘုန်းဆက်ရလိုက်ရပြီကိုကိုရဲ့သူတော့ခွန်မာရောရောက်နေကြပြီအော်ကိုကိုမြင်မြန်မာပါပါကိုနောက်ကြောင်နေတင်အရာအားလုံးကိုလိုဒလိုထိန်းချုပ်နေပြီမဲ့သမီးရဲ့ဟိုရှိလာတဲ့ခင်ရောက်ပြီဒီကွေးတင်မောင်းရဲ့အရင်အချိန်ကိုတော့ထိန်းချုပ်နိုင်ပါပါရင်မောင်းရင်ပုံမှန်အချိန်နဲ့သာမောင်းမှာမိတ်ဆွေတင့်နှစ်တစ်ကိုမရက်တက်လိုက်ပါနဲ့တရုတ်နိုင်ငံဝူဟန်မြို့ကနေရောက်ရှိလာတဲ့ကျောင်းသား59ဦးနဲ့သွားရောက်ခေါ်ဆောင်သူ3ဦးတို့လက်ရှိကျန်းမာရေးကောင်းမွန်နေပြီသူတို့ကိုနေ့စဉ်တရက်နှစ်ကြိမ်ကျန်းမာရေးစစ်ဆေးတာတွေလုပ်သွားမယ်လို့သိရပါတယ်နိုင်လင်းဦးသတင်းပေးပို့ထားပါတယ်ရှင်ပြည်နိုင်ငံဝူဟန်မြို့ကရောက်ရှိလာတဲ့မြန်မာကျောင်းသားကျောင်းသူ59ဦးနဲ့တွားရောက်ခေါ်ဆောင်သူ3ဦးတို့ဟာဖေဖော်ဝါရီလ2ရက်နေ့မနက်9:00ကျော်ချိန်ကမန္တလေးမြို့ကိုရောက်ရှိခဲ့တာပါသူတို့ကိုမန္တလေးမြို့62လမ်းကကန်တော်နရီဆေးရုံမှာထားရှိထားပြီး14ရက်တာစောင့်ကြည့်တာတွေလုပ်ဆောင်သွားမှာဖြစ်ပါတယ်ကျောင်းသားကျောင်းသူတွေနဲ့တွားရောက်ခေါ်ဆောင်သူတွေကိုတစ်နေ့နှစ်ကြိမ်စစ်ဆေးတာတွေပြုလုပ်ပြီးအထက်ဆင်းဆင်းကိုတရင်ပို့တာတွေလုပ်သွားမယ်လို့သိရပါတယ်ဘက်ကထွက်ခွာကလေးကဒီဘက်ကနေစစ်ပြီးစစ်ပြီးတော့ကျမတို့ဒီမှာမှထပ်မစစ်တော့ဘူးလေအဲ့ဒီမှာတပြိုင်နက်တည်းသူတို့စစ်တယ်ထိပ်ပြီးမှဒီမှာမှခေါ်လာတယ်ခေါ်လာပြီးမှကျမတို့ကန်တော်တွေရောက်တဲ့အခါမှာတော့အထဲမှာကျမတို့မဝင်ခင်မှာသူတို့အပြင်မှာတန်းစီပြီးတော့ကျမတို့ fever surveillance ကိုပြန်ပြီးတော့လုပ်တယ်လုပ်တဲ့အချိန်မှာတော့မနေ့ကတော့အခုမျိုး OK ရပါတော့နော်အဲ့တော့နေ့စဉ်ဘာလုပ်မလဲဆိုတော့ဒီ14ရက်အတွင်းမှာနေ့စဉ်ကတော့ဖျားရှိမရှိဒီလူကြီး62ယောက်စလုံးကိုဖျားရှိမရှိဘူးနေ့စဉ်တနေ့ကိုနှစ်ကြိမ်အဲကျမတို့တိုင်သွားမယ်တိုင်သွားပြီးတဲ့အခါမှာနိုင်ငံသားကြီးစိုးရရောကျမတို့နဲ့ကျမရဲ့အားဆောင်နေဌာနကိုကျမတို့ဆက်လက်ပြီးနေ့စဉ်တတိယပူဇင်းလုံအောင်ဆောင်ရွက်မယ်အဲကြားထဲမှာထူးခြားဖြစ်စဉ်တစ်ခုခုရှိလာခဲ့မှဆိုလို့ရှိရင်တော့ကျမတို့အချိန်နဲ့တပြေးညီလေးတည်ပြပေးပါမှာဖြစ်ပါတယ်ကျောင်းသားကျောင်းသူတွေနဲ့တွားရောက်ခေါ်ဆောင်သူတွေကိုအစိုင်း3ဆိုင်နဲ့24နာရီမပြတ်စောင့်ကြည့်မှာဖြစ်ပြီးတစ်ဆိုင်မှာဆရာဝန်2ဦးသူနာပြု2ဦးနဲ့အထွေထွေလုပ်သား2ဦးတို့ပါဝင်မှာဖြစ်ပါတယ်တစုံတရာထူးခြားပါကဖွဲ့စည်းထားပြီးဖြစ်တဲ့ကုသရေးအဖွဲ့နဲ့ချိတ်ဆက်ဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်အစကကျောင်းသားကျောင်းသူ63ဦးနဲ့အုပ်ချုပ်သူ2ဦးစုစုပေါင်း64ဦးလိုက်ပါလာမယ်လို့သိရပေမဲ့2ဦးမှနေမကောင်းဖြစ်နေပြီး2ဦးမှ passport visa မပြည့်စုံတဲ့အတွက်နေခဲ့ရတာလို့သိရပါတယ်။နှစ်ယောက်ကတော့သူ့အတူကို custom လို့သူတို့ရဲ့ immigration လို့နဲ့သူတို့ရဲ့ပြည့်စုံမှုမရှိတာကြောင့်မို့တာအစကရသူကတော့ကြံရခဲ့ပြီ။အဲ့ဒီမှာ3ယောက်ကြံတယ်3ယောက်ကကျတော့2ယောက်ကတော့အဲ့ဒီမှာအပူချိန်တိုင်းတာသူရင်းနဲ့ဆိုတာကျမတို့ဘက်ကစစ်တာမဟုတ်ဘူး။သူတို့ဘက်ကကွာသူတို့ကဒီလူတွေကိုပြန်ပြီးတော့ခေါ်ဆောင်တော့မယ်ပြန်ပို့တော့မယ်ဆိုရင်တရုတ်ဘက်ကဒီလူအလုံးကိုကျမကြီးစစ်ဆေးမှုလုပ်ပြတာကျမကြီးစစ်ဆေးမှုလုပ်ပြတဲ့အခါမှာနှစ်ယောက်ကအပြားရှိနေတာအတောင်နှစ်ယောက်ရှိနေတဲ့အခါမှာသူအဲ့နှစ်ယောက်ကိုတော့ပြန်မထည့်တော့ဘူးပေါ့နော်ဘာလို့ဒါနိုင်ငံကဒါဒူရီရှူရဲ့ပြတ်ထန်းချက်အရာပြားနေတဲ့လူနာကိုကျမတို့ဒီမှာမှာမတင်တော့ဘူးပေါ့ဒီမှုတွေကဒါကြောင့်ပြားနေနှစ်ယောက်ကိုကျမတို့ဒါလီရင်ပေါ်မှာမတင်တဲ့အကြောင်းကိုအဲ့ဒီမှာပြန်ပြီးထားခဲ့ပါလေတယောက်ကကြတော့ဒီနှစ်ယောက်အတွက်ပေါ့နော်နှစ်ယောက်အတွက်အဖြစ်ဖြစ်စီမံခန့်ခွဲမှုအပိုင်းလေးတွေအဲ့ဒီမှာရှိတဲ့အခါမှာဆောင်ရွက်ကိုရအတွက်နေခဲ့တယ်လို့ကျွန်မတို့လည်းပြန်ပြီးတော့မှသတင်းရရှိတာဖြစ်ပါတယ်။ရောက်ရှိလာတဲ့သူတွေအတွက်အခြေခံလိုအပ်ချက်တွေဖြစ်တဲ့ဂရင်မွေအားဆောင်ချနောင်သွားလိုက်တန်းသွားလိုက်စီဆက်ပြအဝေးလမ်းစဉ်တွေအပါအဝင်တနေ့တာလိုအပ်ချက်တွေကိုဖြည့်ဆည်းပေးထားတယ်လို့သိရပါတယ်။ဒါ့အပြင်ပြမနဲ့ဆက်သွယ်မပြတ်ဖို့မိသားစုတွေနဲ့ချိတ်ဆက်နိုင်ဖို့မိုဘိုင်းစင်ကတ်တွေပေးထားပြီးမြန်မာနယ်ကုမ္ပဏီက50 MB Wi-Fi free ကိုအခမဲ့တက်ဆင်လူရန်တာနဲ့မန္တလေးမြို့ကန်တွေစေနာရှင်တွေကလူရန်တာတွေလည်းရှိပါတယ်။ကျွန်တော်နိုင်လင်းဦးပါ။